ပြည်သူများအားလုံးနဲ့မင်္ဂလာပါရှင်မြမကုတ်ချန်ရဲ့ဇမိုင်းကနစီစဉ်ကနေယနေ့မှာတော့အိမ်မှာစိုက်ထားတဲ့ရှားဆောင်လက်ပတ်ရဲ့အကျိုးကျေးဇူးများနဲ့စိုက်ပျိုးနည်းတွေအကြောင်းကိုပြန်လည်လွတ်တဆင်မျှဝေပေးမှာဖြစ်ပါတယ်ယနေ့ခင်မှာအိမ်တိုင်းလူလူမှာရှားဆောင်လက်ပတ်ပင်ကိုစိုက်ပျိုးနာတာမြင်တွေ့ရပါတယ်ရှင်ရှားဆောင်လက်ပတ်စိုက်ပျိုးခြင်းကနေရအများကြီးကိုမကုန်ပဲမိမိနေအိမ်တွင်စိုက်ပျိုးထားခြင်းဖြင့်အလားပါနဲ့ဇမားရေးတွေအလွန်ကိုထောက်ကူဖြစ်စေမှာပါရှားဆောင်လက်ပတ်ကိုဘယ်လိုစိုက်ပျိုးရပါသလဲမျိုးကိုအတက်နှံဆုံးဖွဲ၍မော့နေလေးအပင်ပိုကောင်းလေးဖြစ်ပြီးတဲဆန်တဲ့မြေမှာနှုံးမြေတွေအထိစိုက်ပျိုးဖြစ်ထွန်းစေပါတယ်ရှင်ရှားဆောင်လက်ပတ်ကိုပင်လိုက်ဖြစ်စေအမြင့်အတက်သေးတွေကိုဖဲ့ယူပြီးစိုက်ပျိုးနိုင်ပါတယ်တဲမိသွေးကဲစာရာတွေကိုမြေကြီးတဲ့ရောပြီးစိုက်ပျိုးလို့ရပါတယ်ရှားဆောင်လက်ပတ်ကနေရောင်ကြီးကိုအနှစ်သက်ဆုံးဖြစ်ပြီးအရွက်ထဲမှာအသားတွေနဲ့ပြည့်ဖောင်းနေတဲ့အကြောင်းရင်းဟာနေရောင်ကြီးလုံးလုံးလောက်လောက်ရရှိလို့ဖြစ်ပါတယ်ဒါပေမဲ့ပျိုးပင်ပေါ်ကအစမှာတော့ပြင်းထန်တဲ့နေရောင်ကြီးရဲ့ဓာတ်ကိုမခံနိုင်သေးပါဘူးရှင်နွေရာသီမှာရေမကြကနလောင်းပေးရပြီးအိုးများထဲမှာစိုက်ပြီးစင်ကြံဝရဏနဲ့အေးရဲ့ခန်းတွေမှာစိုက်ပျိုးထားရှိနိုင်ပါတယ်မိမိအိတ်ခန်းအထဲတွင်ထားရှိပေးပါကအခန်းထဲရှိပူတွေကိုဆုပ်ယူပေးခြင်းပြင်ပမှလာတဲ့ညော်တွေကိုဖယ်ရှားပြီးလေထုကိုတန့်စင်ပေးပါတယ်ရှားဆောင်လက်ပတ်ပင်ဟာနေရာအများကြီးပေးစီရမလို့ပဲမိမိနေအိမ်တွင်စိုက်ပျိုးနိုင်တဲ့အပင်တွေထဲမှာတစ်မျိုးပါဝင်ဖြစ်ပါတယ်ကျမရင်ဆိုင်ရာကောင်းချိုးတွေကတော့ရှားဆောင်လက်ပတ်ဟာအမိုင်နိုအက်ဆစ်အဆီဒက်သက်ဆောင်ဓာတ်နဲ့ကိုယ်ခန့်အားကောင်းစေပြီးနှလုံးကိုကောင်းမွန်စေကာအစိတ်တောက်ပြေပျောက်စေပါတယ်။ရေးပြားဆိုင်ရာကုထုံးများအတွက်အသုံးတည်ပြီးဟလကုံပစ္စည်းတွေမှာအသုံးပြုတဲ့အသုံးဝင်ပစ္စည်းတစ်မျိုးဖြစ်ပါတယ်ရှင်။ဝတ်ချံတင်းတိတ်ပြောက်ပြီးစီဝင်သွေးလေးမှန်ပြီးကျန်းမာလှပစေပါတယ်။ရှားဆောင်လက်ပတ်ကိုရှားဆောင်လက်ပတ်ယူဆောင်အုံတလုံးစီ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 ဝန်းမှန်စီပန်းနာချင်းကြက်သမားများအစအိမ်နာချင်းအောင်ချင်းတွေတွေအထူးသက်သာပြောက်ကင်းစီတဲ့စီစီပူချင်းမျက်စီပူချင်းအပူကန်ချင်းတွေလည်းတကယ်ကိုအစွမ်းကောင်းစီတလက်ဖြစ်သလိုရှားဆောင်လက်ပတ်ချိုးရီခရှကောင်းလျှော်ရီစနုခြေစသည်ကျန်းမာရေးနဲ့ကံ့ညီသောလူသုံးကုန်လှကုန်စားသက်ကုန်များစသည်တံပိုးမြင့်ထုတ်ကုန်ပစ္စည်းမှာမျိုးမျိုးသုံးပြလာကြပါပြီ။ပြက်ကင်းနိုင်တဲ့ယောဂါတွေကတော့မြေတိပင်မှာမှမပါတဲ့ B12 ကိုရှားဆောင်လက်ပတ်မှာတွေ့ရှိရပြီးကျန်းမာရေးအတွက်အလွန်ထောက်ကူဖြစ်စေပါတယ်။ရှားဆောင်လက်ပတ်ရဲ့အနှစ်ကိုသုံးပြခြင်းကြောင့်ယောဂါပြက်ကင်းစေနိုင်တဲ့အကြောင်းအရာတွေကိုတင်ဆက်ရမယ်ဆိုရင်တော့ဂျယ်လီနှစ်ကိုမျက်ခုံပေါ်အုပ်ပေးခြင်းဖြင့်မျက်စိနာခြင်းကပ်ခြင်းပူချင်းဆက်ချင်းရိုင်းရံချင်းတွေကိုတတ်တာစေပါတယ်ဖြော်ရီသုံးမဟုတ်ပပလီတွေဟင်းချက်စားခြင်းဖြင့်ဓမ္မတာမှန်စေပြီးတအိမ်တန့်စင်စေပါတယ်ရေယုံနာတွေကိုဂျယ်လီအနှစ်လိမ့်ပေးခြင်းဖြင့်တတ်တာပြောက်ကင်းနိုင်လို့ပွေညင်းစားတဲ့ရေပြားယောဂါတွေကိုလည်းတတ်တာပြောက်ကင်းစေပါတယ်အစာအိမ်နာခြင်းအစာမကြေခြင်းတွေကိုတတ်တာစေပြီးဥမာကြီးကင်စားအပါဝင်ကင်စားအကျိန်များကြီးထွားမှုကိုရပ်တန့်စေပြန်ပါတယ်ဆိုင်ပြည်တဲ့နာခြင်းအသေးအောင်ခြင်းဥယောင်ခြင်းစတဲ့ယောဂါတွေကိုလျှော့ချစေခြင်းစတဲ့ဇမ္မာရေးကောင်းကျိုးတွေဖြင့်တခြားသောစီးကျူယောဂါများကိုပါတတ်တာပြောက်ကင်းစေပါရဲ့ရှင်။စားဆောင်လက်ပတ်ကိုတဘာဝပစ္စည်းများဖြစ်သောပြားရည်တို့ဖြင့်ကြိုချက်စားသုံးပါကမြို့သမီးများအတွက်အသားရည်လှပါကဇမ္မာဝဖြူအလှတိုးစေတဲ့အပြင်နေရာအများကြီးပေးစရာမလိုတဲ့အတွက်ကြောင့်အိမ်တိုင်းစိုက်ပျိုးထားနိုင်ကြောင်းတိုက်တွန်းနှိုးဆော်လိုက်ရပါရရှင်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အချိန်ပြည့်ပြည့်နာဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်ဒူးချင်းစီတိုင်းကိုလေကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်နှုတ်ဆက်လိုက်ပါရရှင်ပရိသတ်များအားလုံးပဲကျမ်းမာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်